င်ကျေးဇူးတင်ပါတယ်ရှင်အဲ့တော့ဒီပွဲကလေထူးခြားတဲ့ကိုကြပါသီးလားဟုတ်မလာခင်ကလေးကဘာစားကြုံးမှမရှိပါဘူးဒါပေမဲ့ပတ်ဆက်ကိုအခြေချထားတာပါယုံကြည်မှုနဲ့ဟုတ်ပါပြီညီမလေးတမောင်ဆရာဟိုမှာအလုမတမောင်ဆရာလာလို့အမေမရှိမရှိဟုတ်ဟုတ်ဟုတ်ပါပြီဟုတ်ပါပြီခုနလူမလူမလူတကာကိုသားသားလို့ပဲနော်ကျွန်တော်လည်းဒီခါလည်းမပါဘူးတလားခုနလည်းငေါ့သွားကူလည်းငေါ့မှသူ့လို့နှစ်ယောက်တက်တပ်ပုံရိုက်ချင်တာတဲ့အမဟုတ်ကဲ့ကျေးဇူးပါရှင်မငင်းညက်ခံရှင်တော့မတိလို့မယုံမေဗျာမင်းသားမေအားကြမခံကွာအမဘယ်မျိုးอ่ะတော့မမက6က6ကဟုတ်တယ်ဟာအဲ့ဆိုတောသူပဲဟာမင်းကကွာထိုင်မြန်ပြီးအဲ့လိုကြီးမဆိုင်ဆရာစိတ်တုံးနေရနော်မင်းကွာမင်းကျွန်တော်တောသူလို့ပြောတာလားဒီမဲ့ကျွန်တော်ကဘယ်ရထင်လို့တော့ဘယ်ရတော့ဟောဗျာအုတ်ချစ်ကြော်အေးရွှေမန်းတလေးရာမြို့ကြီးသားပေါ်အဲ့သားပေါ်ကလေးအမလေးတောသူဆိုပေမဲ့အထင်မသေးပါနဲ့နော်အဲ့ဒီမျိုးကြီးသားကျုပ်ကိုလာလာပြီးရေးစားစကားပြောနေတာဟဲ့လားမမယုံမဟုတ်တော့မယုံဘူးသူမယုံနဲ့ငါကြီးမမျိုးသားတွေမျိုးသားတွေသွားပြီးတော့ညမယုံဘူးမယုံဘူးမယုံနဲ့ Facebook က Messenger ပဲပြောဖုန်းဆက်ပြီးပဲပြောမျိုးကြီးသားတွေဆိုအပြောကြလုံးလို့ကျမမယုံဘူးရှင်မယုံဘူးသာပြောတယ်ဟိုအမြန်ပိုင်သူကဟိုင်းသူရင်ဟိုင်းဟိုင်းအမေမောင်ရေးရအမခန်းတယ်ပလီပလာတီတီတာနဲ့အဲ့ဒီပြောတဲ့စကားတွေကိုမယုံဘူးညပြောတာလေပိုင်းသူများဟိုင်းဟိုင်းနေသူကမမောင်ရေးရဦးနဲ့ငါဆောင်ပြီကလေးမောင်ရေးရမယောင်ကြီးကရားနေတာလို့ဒီမေကိုချက်ဖဟာလို့ခင်ဗျားတို့ကအဲ့လိုပြောတော့မောင်ရေးအဲ့မောင်ရေးဘာသိတဲ့ကြကုန်လို့မောင်မဟုတ်စားမှလေကွာကလေးကျွန်တော်ကစားရမှအဲ့ကြီးကြီးစီတောင်းပြီးမစားဘူးအမပြောတော့ကျွန်တော်ကရှွတ်အဲ့ရှက်တာရှက်တာလားရှက်တော့လားရှက်တာရှက်တာညူသားနဲ့တောသူညူသားနဲ့တောသူညံကတော့ဇုံလေးတော့တွဲကျင်သေးတာတွဲကျင်သေးတာမရှင်တော်ရင်လည်းဆိုတွဲကျင်ဘူးဟုတ်လားဆိုင်းဆရာနဲ့ပဲတွဲကျင်တာမရှင်တော်ရင်ကချီတော်နဲ့ဤတော်နဲ့ဆိုလေဩဆိုင်းဆရာမှုရရေမှုနေအေးပါဟုတ်ပါတယ်အဲ့ကောင်ကချီလည်းမပေါက်ဤလည်းမပေါက်ပါဘူးချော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 လေးရုပ်ချောချောနဲ့ဆိုတွဲကျင်တာဟုတ်ပြီဟုတ်ပြီအေးအဲ့လိုမဲမဲတက်တက်ကြီးနဲ့မတွဲကျင်ဘူးအေးအေးရတယ်ရတယ်မတွဲချီတော်နဲ့ဤတော်နဲ့လို့မချာနာတော့ပဲမမောင်လေးကလာတာမောင်လေးကပဲလာတာဟိုနော်ဘာဟေးရောตายอ่ะนี่ดาวเนาะอืมเกลอจิมูเออต้วยแม่หมองเล้เนี่ยมาจิ้มผิดตัวล่ะเนาะญาติน่ะเหมียวกว่า